ဒုက္ခဝေဒနာကိုသိခံပြီးရှုနေအတ္တကြံယောဂဖြစ်တယ်လို့ဒီလိုတော့သိခံမရှိအောင်မရှိဘဲနဲ့ဟိုအဲဒီဒုက္ခညင်းအောင်လုံးမှာဒီလိုဆိုဒီလိုပြောတာပဲပြီးတော့မြေမကြောက်အဲ့ဒါကိုရှင်းပြအားကြောင့်ဒုက္ခဝေဒနာကိုသိခံပြီးရှုနေအတ္တကြံယောဂဖြစ်တယ်လို့ဆိုတာဟာအဲလိုဆိုတာမြေမကြောက်ဘုရားအလိုတော်ကြအားလုံးနဲ့ပုဂ္ဂိုလ်များတွေကိုဆွဆွဲရတယ်ရောက်တယ်တဲ့ရတယ်ရစွာရယ်ဝေဒနာတွေအလိုလိုပြအောင်ဉာဏ်ကလိုက်ပြီးတော့ပြုပြင်တာဟုတ်ပါဘူးရှုရရှုပြီးတော့မပြောက်သမှလားဒီညာဘုရားစကားတော်ကိုပြည့်ဖြစ်ရလဲရောက်တယ်မပြုရင်ပဲသိခံပြီးရှုနေမှသမာဓိပညာကောင်းကောင်းဖြစ်မဲ့ယောဂီတို့အားသမာဓိပညာတရားသူမှဆုံးရှုံးညနာစီရလဲရောက်သည်ဒါကြောင့်ခရင်ကရွတ်ဆိုခဲ့ကြတဲ့အင်းမန်းယုံမြအာထုကအာတ္တကိရဏမယောဂာဆိုရက်သံမုအတိုင်းသီလသမာဓိပညာတို့နဲ့မဆက်မဆိုင်မဲ့ဆဲပင်မန်းယုံမြအာထုရင်အတ္တကိလေသာအကျင့်ဖြစ်တယ်အဲဒီလိုမဟုတ်ပဲသီလသမာဓိပညာဖြစ်တဲ့အတွက်အထုတ်ရင်ဘယ်လိုဝင်ဆင်းရဲပင်မစေကမှုအတ္တကိလေသာအကျင့်မဟုတ်ဘူးဘုရားလိုတော်ကြားမေရှင်မပြိတာခေါ်တဲ့မဂ္ဂင်၈ပါးအကျင့်သာဖြစ်တယ်လို့အင်းနေမှတ်ထားကြမယ်ရှုမှတ်နေတော့ဘုရားလိုရဲ့ဖြစ်ခြင်းနဲ့ဥပဒနာပညာတွေဖြစ်နေတာပဲဆက်မှတ်ထားဘုရားမြတ်စွာဘုရားဟာအခုရင်ငါပြောခဲ့တဲ့အတိုင်ယောလုံးနဲ့ကာမဒုက္ခဏိကနဲ့ယောဂအကျင့်နဲ့ကျင်းလုံးနဲ့အတ္တကိလေသာအကျင့်ဆိုတဲ့တစ်ဖက်ဆုံးကြတဲ့ဒီအခုနှစ်ပါးတော့ကိုဆွံ့ပယ်ပြီးတော့မေဇိမပရိသာခေါ်တဲ့အလယ်လားခြင်းဖြင့်ဗုဒ္ဓဘုရားအဖြစ်သို့ရောက်တော်မူခဲ့တယ်သစ္စာဘုရားဘုရားသူ့ရဲ့ရောက်တော်မူတယ်။အင်းစာရမရာစာရမစာပဲနဲ့ဆင်းရဲအောင်လည်းလုပ်ခဲ့တာလည်းရှိတယ်။နောက်တော့အဲ့ဒီလိုမဟုတ်ဘူးတော့ယောလုံးနဲ့သမာဓိကံဤကံယောဂအကျင့်နဲ့ကျင့်လုံးနဲ့အတ္တကိလေသာအကျင့်ဆိုတဲ့တစ်ဖက်ဆွံ့ကြတဲ့ဒီအခုနှစ်ပါးတော့ကိုစွန့်ပယ်ပြီးအဲ့ဒါပယ်ပြီးတော့မင်းစီမှာပြည်တာခေါ်တဲ့အဲ့လမ်းကျင့်အဲ့ဒီလမ်းကျင့်ဖြင့်ဘုရားဖျားဖြစ်တော့ရောက်တော်မူခဲ့ပြီအဲ့ဒီအကြောင်းဟိုဒီလိုဆက်ပြီးမိန်တော်မူပါတယ်ဘုရားအတ္တကိလေသာအကျင့်ဧတေခောသိခဝေဥဘောအန္တေအနုဘာဂမမေဇိမာပိရတတာရေနာပိသမုဒ္ဓသကုကရဏီညာနာကရဏီဥပသမာယဗိညာယသံမောဓာယနိဗ္ဗာနာယသံဝရတိဘိက္ခေယံတုဧတေခောဥဘောအန္တေယခုပြောခဲ့တဲ့ဤအဖို့ဆုံးနှစ်ပါးတို့ကိုအနုဘာဂမမကားရောက်မူ၏အဲစိနာရင်ဒီစားကြောင့်သမဏနာ58မှာပြခဲ့ပြီးအဲဒီမှာအပြားပါတဲ့တိုင်းမှာသရတေနာသေနောဇာငါဗျာသည်ဒေဇီမပရိပရာအလေလားဖြစ်သောအကျင့်ကိုဘိသံဘုရားထိုးရင်းရပြခဲ့ပြီဘိသံဘုရားထိုးရင်းရပြခဲ့သောမေဇီမပရိပရာအလေလားဖြစ်သောအကျင့်သည်သေကုကရဏီပညာမျက်စီကိုလည်းပြုလာဖြစ်စေရပေ၏ဉာဏကရဏီပညာကိုလည်းပြုလာဖြစ်စေရပေ၏ဟူဥပသမယသံဝရတိကိလေသာဉာဏ်ရလုံးမှလည်းဖြစ်ပေ၏ပညာသံဝရတိသူသောဉာဏ်ဖြင့်ပညာလုံးမှလည်းဖြစ်ပေ၏သံမောဓယသံဝရတိထိုတွင်ပညာလုံးမှလည်းဖြစ်ပေ၏နိဗ္ဗာန်သံဝရတိနိဗ္ဗာန်ကိုမြင်တော်ပြုရာလုံးမှလည်းဖြစ်ပေ၏ဝါဆင်းခတိငြိမ်းရလုံးကလည်းဖြစ်ပြီတဲ့ဒါမျိုးဆက်ပြရတယ်။တရားဖို့ပြဟောတဲ့ဥစ္စာဒ
ီစကားတော်ဖြင့်ကာမချမ်းသာခံစားမှုဆိုတဲ့ညှော်လွန်းသောအဖို့ဆွန်းနဲ့သုံးဆောင်တဲ့နာကိုမသုံးဆောင်မဲ့ကိုကိုညှင်းဆဲမှုဆိုတဲ့ကျင့်လွန်သောအဖို့ဆွန်းဒါအဖို့ဆွန်းတစ်ခုပေါ့ကျေလွန်သောအဖို့ဆွန်းကျင့်လွန်သောအဖို့ဆွန်းဖို့ဆွန်းဆိုတဲ့ဒီတစ်ဖက်ဆွန်းကြတဲ့အကျင့်နှစ်ပါးကိုဆွန့်ပယ်ပြီးကျင့်ရတဲ့အလယ်လန်းကျင့်ကိုတွေ့လာပြီအလယ်လန်းကျင့်ဖို့ဆွန်းနှစ်ပါးကမ္မချမ်းသာခံစားမှုဆိုတဲ့ရည်ရွယ်လုံးကမ္မချမ်းသာခံစားနေရည်ရွယ်လုံးရတော့ဖို့ဆောင်ကိုပင်မအောင်ညှင်းဆဲမှုဆိုတာကကျင်းလန်းတော့ဖို့ဆောင်အဲ့ဒါကခုမရောက်စေပဲနဲ့ပေါ်ပြားတွေရှုမှတ်ပြီးတော့အထောက်အအဲ့ဒီအလယ်လန်းအခြင်းဖြင့်ဉာဏ်မျက်စိဝင်ခြင်းဖြစ်လေသာငြင်းငြင်းစသည်ကိုလည်းကိုယ်တိုင်တွေ့လာပြီလို့ဆွဲကြည့်တော့ဟာကြည့်ရပါလေဘုရားလောင်းတော်သူ့ကိုဉာဏ်ကြီးအစားတော်အစားမစားပဲနေရာကစားလေးတွေပြန်စားတာကိုအမှားလို့ပြီးတော့ဆွဆွကြတာကိုအဲ့ဒါလေကြောင့်ရှင်းပြီးတော့ပြောရတယ်ဘယ်လိုလဲဆိုတော့ကဘုရားလောင်းတော်ဟာ16နှစ်ရွယ်မှာမူလား16နှစ်ရွယ်16နှစ်ရွယ်မှာမှသူအိမ်တော်ယူလာတာကိုဒါကြောင့်နဲ့ရွယ်မှ29နှစ်ရွယ်ထီအောင်အဲဒါကြောင့်နဲ့က29နှစ်ဆိုတော့ဒါကြောင့်နဲ့ကနောက်4နှစ်ရယ်9နှစ်ရယ်ဆိုတော့73နှစ်ပဲရှိပါတယ်အဲ73နှစ်ပတ်လုံးကာမချမ်းသာခံစားမှုဆိုတဲ့ညှော်လွန်းသောညှော်လွန်းသောလမ်းကိုလိုက်လာခဲ့တယ်အဲ့ဒီတုန်းကတော့အင်တာဗျူးပြီးတော့73နှစ်ဘာမှတရားရော်လည်းအဆုသာလည်းမဟုတ်ဘာမှစံပြန်လည်းမဟုတ်တော့အဲ့ဒီက73နှစ်ဟင်းကာမချမ်းသာခံစားမှုဆိုတဲ့ညှော်လွန်းသောလမ်းညှော်လွန်းသောလမ်းလိုက်လာခဲ့တာညှော်လွန်းတဲ့လမ်းဆိုအဲ့ဒီစားတယ်အခုလောကမှာဒီတိုင်းပဲကာမအာယုန်တွေကိုလိုချင်ခံစားနေတာကညှော်လွန်းသောအဆုနဲ့29နှစ်အရွယ်မှာတောထွက်ပြီးညာပြုခြင်းဖြင့်အဲ့ဒီဘေယောလွန်းသောကာမသုခာလိကအရှင်လမ်းမှခွာခဲ့တယ်။ဒါကဝင်ခါးသားရင်းရှိတာဘေယောလွန်းတဲ့အခွင့်လမ်းကိုပယ်လာခဲ့တာဖြစ်ပါတယ်။အဲ့ဒီလမ်းကိုပယ်ဆွနေတယ်ကာမသုခာလိကလာပယ်ဆွနေအဲ့ဒီကနောက်ဒုက္ခရစရိယာခြင်းကိုသောဉ္ဇဉ်ပါလုံးကျင့်ခြင်းဖြင့်ကိုညှင်းစေတဲ့အတ္တကိန္ဓာကျင့်လန်းကိုလိုက်ခဲ့ပြန်တယ်အဲ့ဒီညာပြုပြီး6နှစ်ကတော့ကိုပင်မအောင်လည်းကျင့်လာတာကြီးအထူးအပြင်တော့အဲ့ဒီဘုရင်ကအစံစားပဲညာသာပြီးဆိုးတော့ဘောလေအဲ့ဒါအတ္တကိရမထာအကျင့်ကိုပင်မအောင်ကျင့်တဲ့အကျင့်လိုက်ခဲ့ပြန်တယ်ကျောင်းနေကြတဲ့အခါအဲ့ဒီအတ္တကိလမသာချင်းဖြင့်ဉာဏ်တူတရားတူဒီစုံတစ်ခုကိုမျှမတွေ့ရတဲ့အတွက်လမ်းမမှန်သိပြီးအဲ့ဒီအကျဉ်းလမ်းမှအဲ့ဒီအကျဉ်းလမ်းမှလည်းခွာခဲ့ပြန်တယ်အဲ့ဒီချောင်းနေပါလုံးသံစားပဲနဲ့ကျင့်နေတာသာအတ္တကိလမသာကိုယ်မနဲ့ချင်းအဲ့ဒါကိုလည်းပဲပြခဲ့တယ်လို့ပြန်ပြီးတော့စာသင်းများစားပြီးတော့အာနာပါနဇာန်ကြောင့်အထုဝေရလုံးတော့အဲ့ဒါပါအဲ့ဒီအကျင့်ကိုစွန့်ပယ်ခဲ့ပြန်တယ်အတ္တကိလမသာကြီးကိုယ်မောင်းခြင်းနဲ့ချင်းအဲ့ဒီကနောက်အနာဘာနာဇံကိုရအောင်အထုကိုကာယဗလက
ိုအင်အားပြည့်ဝရေးအတွက်ခាយဗလားခေါ်တဲ့ကိုအင်အားပြည့်ဝရေးအတွက်ဇာရဇာများကိုပြန်ပြီးညီဝဲတယ်သာသနာ့ရေးကြတာအဲ့ဒါကတော့မေဇိမပရိပရာကျဲမှာအပအဝင်ဖြစ်တဲ့အာနာပါနာကမ္မထံကိုအထုနိုင်ဖို့ရည်ရွယ်ပြီးစားသုံးတာဖြစ်တဲ့အတွက်သစ္ဆုကနာညာဖြင့်ဆင်ခြင်ပြီးစားသုံးတာဖြစ်တယ်အဲ့ဒါမေဇိမပရိမာရဲဘာဝင်ဖြစ်တဲ့အာနာပါနာကမ္မထံကိုအာရုံနိုင်ဖို့အာနာပါနကသာဒီစားဂျိုးစားတာမဟုတ်အာနာပါနကမ္မထံအာရုံနိုင်ရတဲ့ဒါကြောင့်မို့ဥဇုကနာညာဖြင့်ဆင်ញင်ပြီးသာသုံးတာဥဇုကနာညာပြောင်းဆင်ញင်ပြီးအာရုံဒါကြောင့်ကာမတုခဏိကနုယောဂလို့ကာမတုခဏိကနုယောဂလို့မဆိုရဘူးအဲဒီသင်တော်ရတဲ့အစာလေးကြောင့်ဆိုတာကာမတုခဏိကနုယောဂလို့ဆိုတာမသုံးဆောင်ပဲကိုယ်ကိုညှင်းစေတာမဟုတ်တဲ့အတွက်အတ္တကိစ္စနဲ့ယောဂလည်းမဟုတ်ဘူးကိုယ်ဝင်မအောင်လုပ်ရတယ်မဟုတ်တဲ့ဤသာလို့လေအဲဒီအဖို့ဆုံးနှစ်ပါးမှာအလွတ်ဖြစ်တဲ့မေဇိမပရိပရာလံဖြစ်တယ်ဒါအလေလံချင်းအဲဒီလိုသုံးဆောင်ခြင်းနဲ့ဇာအာရကိုသုံးဆောင်ပြီးတော့ကာယဗလပြည့်စုံလာတဲ့အခါအာနာပါနဆိုတဲ့ရှုစိတ်လေးကိုရှုပြီးဇန်လေးပါးကိုရတာမူလေ။ပြန်ပြီးစားလို့အာရုံရှိတဲ့ခါကာလကျတော့အာနာပါနရှုတော့အာနာပါနနဲ့ဇန်လေးပါးအဲဒီဇန်သမာဓိကတော့ဘုရားဘာကမဲ့လို့ခေါ်တဲ့ဝိပဿနာအခြေခံဖြစ်တဲ့အတွက်မေဇိမပရိသာခေါ်တဲ့မဂ္ဂင်7ပါးထဲမှာပါဝင်တဲ့သမာဓိနဲ့ခင်ဗျာအဲဒီအာနာပါနရှုပြီးတော့ဉာဏ်ရတော့သမာဓိနဲ့ခင်ဒီလိုလားဘုရားလဲမေဇိမပရိသာခေါ်တဲ့မဂ္ဂင်7ပါးထဲမှာပါဝင်လာအဲဒါပါဝင်တယ်အဲဒီပါဝင်တဲ့သမာဓိနဲ့ခင်ဗျာအဲဒီသမာဓိနဲ့ခင်ကိုအခြေခံပြုပြီးတော့ဝိပဿနာသမာဓိနဲ့ခင်ကိုပွားစေတယ်အဲဒီလိုပွားစေခြင်းဖြင့်အရိယာမေ၄ပါးဆိုတဲ့အရိယာမေခင်၈ပါးတရားမြတ်တွေကိုကိုယ်တိုင်တွေ့ရတော်မူလာခဲ့တယ်အဲဒါအရိယာမေ၄ပါးဆိုတဲ့အရိယာမေခင်၈ပါးမဲ့အနေအားဖြင့်သောတပတိမေ၊ဗြဟ္မာမေ၊နာမမေ၊အရဟတမေတို့၄ခုပေါ်တယ်မေခင်အနေအားဖြင့်တော့သမာရိသမာသင်္ဂဘကနှစ်ခုသမာဝဇ္ဇသမာကမ္မသမာဇီဝကသုံးခုအာသမာဝယမသမာရိသမာသမာရိစွာသုံးခုအလုံး၈ခုအတိအကျရှိပါသေးတယ်။အရိယာမေ၄ပါးဆိုတဲ့အရိယာမေခင်၈ပါးတရားမြတ်တွေကိုကိုယ်တိုင်တွေ့ရတော်မူလာခဲ့တာ။အဲ့ဒါပဲရှင်ရတဲ့ဆင်းဟိုဘုရားရှိပုံကိုပြထားတဲ့ပါဠိတော်ရှိတဲ့နောက်ပိုင်းမှာသတင်းပါမှလည်းပြောတာပါသင်္ဆာတုဥပါဒနဲ့ခန္ဓာတုဥရဗျာနိဗ္ဗာန်ဝိဟာတိစသည်ပြထားတဲ့သိမများဘူးကဇာနနာတွေနည်းနည်းလေးဥပါဒနဲ့ခန္ဓာဥပါဒနဲ့ခန္ဓာ၅ပါးတို့၅ပါးတို့နိုင်၅ပါးတို့အဖြစ်အပျက်ကိုရှုပြီးတော့နေခဲ့တာဥပါဒနဲ့ခန္ဓာ၅ပါးဥပါဒနာခန္ဓာငါးပါးခုယုတ်ဥပါဒနာခန္ဓာဝေဒနာပညာသင်္ခါရဥပါဒနာခန္ဓာအဲဥပါဒနာခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းရှုနေတာဥပါဒံငါးပါးဖြစ်ပြနေရုံနဲ့ဖြစ်တိုင်းဖြစ်တိုင်းပြတိုင်းပြတိုင်းရှုအဲဥပါဒနာခန္ဓာငါးပါးလေးဖြစ်ပြကိုရှုတဲ့ဘုရားခန္ဓာငါးပါးဟောနေကြပါသစ္စာတဲ့ဥပါဒနဲ့ခန္ဓာတဲ့ဥရိယပြာနိဗ္ဗာန်ကဝိညာဉ်အဲဒါရဖြစ်ဖြစ်တွေပြီးအောင်ဟောတဲ့ဘယ်လိုရှိဖြစ်ဖြစ်တွေပြီးအနိစ္စတွေကနတ်သာပြီးပြီးတော့ဝိပါဒနာညာနဲ့ဆက်တက်ပြီးတော့အရိယမညာရောက်သွားတာသောတာပတ္တိမညာရောက်အဓိကဆက်ပြီးရှိလာမြင့်မညာအဓိကဆက်ရှိ
နာယိမညာရောအရိယဆက်ကျောသာဓမညာရောအဲ့ဒါဥပဒေခန္ဓာ၅ပါးမြင်တဲ့ခါပြီးပြီးကြားတဲ့ခါနားတဲ့ခါစားပြီးတဲ့ခါတွေ့ထိတဲ့ခါသိကုသနာကြံပြီးတဲ့ခါဖြစ်စေဥပဒေခန္ဓာ၅ပါးဖြစ်ပြလာတယ်အဲ့ဒါတွေကိုကြည့်ရတာကိုယ်ဒီမှာရှားတယ်နေတယ်ရှိမှလည်းရှိမှလည်းအဲ့ဒါပဲအဒီဥပဒေခန္ဓာ၅ပါးရှိနေတာအနာကောင်းတဲ့အဲ့ဒါဘုရားများဘုရားလုံးတော်များဘုရားဖြစ်ဒါကအဲ့ဒီနောက်ဆုံးအချိန်ကအဲ့ဒီမှာသိမကြဘူးပါလေဟိုညာဝိယကဘုဝေညဝါဒပြင်ဒါကဝိပဿနာမဟုတ်သေးဘူးအလဲကြတော့အဲဒေဝသက္ခုဝိညာဉ်ဒေဝသက္ခုညာကလောကကြီးကုန်လို့ဒါလည်းပဲဝိပဿနာညာမဟုတ်သေးဘူးအဲဒီကသက္ကောင်ကျော်သွားတဲ့အခါ7နှစ်ကနောက်ကိုစဉ္ညာမြတ်စဉ္ညာလေးလည်းပါပါတယ်ယုံနာတဲ့အဖြစ်ရတဲ့ဒိဋ္ဌသမုပ္ပါဒ်နဲ့အကြောင်းကျိုးနဲ့ဆင်းရဲပါဖြစ်လို့ဘဝတွေနောက်ဆုံးမှာနာရတည်ရဒုက္ခတွေဘာလို့ဖြစ်တဲ့အဲဒါတွေဟာဘဝကြီးဖြစ်ခဲ့လို့ဘဝကြီးကဘာကြောင့်ဖြစ်တော့ဆိုရင်အဲဒီဥပါဒဏ်တွေရှိလို့ဖြစ်ခဲ့တယ်အဲဒီဥပါဒဏ်တွေဘာကြောင့်ဖြစ်တော့ဆိုလို့ရှိရင်ပြင်းတဏှာရှိလို့ဖြစ်ခဲ့တာတဏှာဘာကြောင့်ဖြစ်အောင်ဆိုရင်အာဒီကတဏှာဖြစ်အောင်လို့ဆင်ញင်တာလေးရှိခဲ့လို့အာရိုးရိုးဟာပါပဲဝိအင်းငန်းစပြီးတော့ဒိသသမုပ္ပါဒ်ရှင်းပါစဉ်စပြီးတော့ဟောထားတာလေပထမတဏှာဥပါဒနာဆိုတဲ့တဏှာဖြစ်ဥပါဒနာဝိစာဘောဘဝဝိစာဇာတိဝိစာဇာမရဏအဓိဥစာတိအဓိဒိသသမုပ္ပါဒိအစဉ်နေအဓိအစဉ်အတိုင်းဆင်ញင်တာလေးကပထမပိုင်းမှာဖျားလောင်းနေအဲ့ဒါဆင်ញင်တာပါတယ်ဒါလည်းတဏှာကြီးတော့ရှိမလားတဏှာကျော်တော့ရှိမလားပြောတာသိမပြပါဘူးအဲ့ဒီကနောက်မှအဲ့ဒီဥပါဒံတို့ရဲ့အဖြစ်အပျက်ကိုရှုရဲအဲ့ဒါဘယ်တော့ကြမ်းလဲမသိဘူးကနာစီရာဒီပါမကြခင်အတွင်းမှာမြို့မုတ်စီလွံ့မြောက်သွားတယ်ဆိုတော့အရဟံမေကိုရောက်ပြီးရဟန္တာဖြတ်ဖြစ်သွားတယ်ဆိုတော့အဲ့ဒါတဏှာကြီးတော့ကြမ်းလားတဏှာကြီးကျော်တော့ကြမ်းလားဒီမကြခင်အတွင်းဆိုအဲ့ဒီကြတော့ဥပဒနာရှိတာဟုတ်သို့တော့ဟာဒီကဘုရားလောင်းမှာဇာကြီးရှိတာဟုတ်ပါဦးဆိုခဏနာယီပိုင်းတော့ရှိမှာပါပဲအဲ့ဒါကိုပြောတာသူအဲ့ဒီလိုကြတော့မူလာရာအစာဟာရဉာဏ်တွေကိုဖြတ်ပြီးကျင့်တဲ့ဒုက္ခရစိယအကျင့်ဖြင့်ရလာတာလည်းမဟုတ်ဘူးတဲ့အစာတွေကိုဖြတ်ပြီးတော့အစာစားပဲဆင်းရဲခံလို့ဖြစ်လာတယ်လည်းမဟုတ်ဘူးတဲ့ကာမချမ်းသာကိုကာယခံစားတဲ့ဒုက္ခံလိကအကျင့်ကာမချမ်းသာကိုသာယခံစားတဲ့ဥပ္ပန္နိကအကျင့်ဖြင့်ရတာလည်းမဟုတ်ဘူးတဲ့အဲဒါကာမချမ်းသာကိုသာယခံစားတဲ့ကာမဒုက္ခန္နိကအကျင့်ဖြင့်ရတာလည်းမဟုတ်ပါဘူးတဲ့အစာကိုရှင်းရှင်းနေတာကဆင်းရဲတာသာရေပြန်စားပြီးလုပ်တော့လည်းပဲဒီပါပြန်ချမ်းသာလို့လို့ရှင်းတာရည်ဖြစ်တယ်လို့ဘုရားကဆိုတာအဲဒါလည်းမဟုတ်ပါဘူးလို့အဲဒီအကြောင်းတွေကင်းပြီးတော့အဲဒီကာမဒုက္ခလေးကအကျင့်နဲ့ဒုက္ခရစီယာဆိုတဲ့အတ္တကိရမသာအကျင့်လို့ကိုဆုံးပယ်ပြီးအလယ်လမ်းအကျင့်ဖြင့်ရလာတာဖြစ်တယ်ဆရာတော်များဖျက်ပြတာမကြဘူးနာယီပိုင်းလေးတော့ပါပဲကာမဒုက္ခလေးကအကျင့်နဲ့ဒုက္ခရစီယာအကျင့်ဆိုတဲ့အတ္တကိရမသာအကျင့်အဲဒါတွေကိုသောပေပြီအလယ်လမ်းအကျင့်ဖြင့်ရလာတယ်လယ်လမ်းကျင့်ရှားမှာပေါ်တိုင်းပေါ်တိုင်းဥပါဒနာခန္ဓာ၅ပါးရဲ့ဖြစ်ပျက်ကိုရှုရဥစ္စာပဲသူဒီဒီကယောဂီတွေရှုတဲ့အခါမျိုးပါတယ်ဒီလိုပဲဒေခွေယံတို့ဣတိခောဥရောအန္တေယခုပြောခဲ့တဲ့ဤအခုအစွန်းနှစ်ပါးတို့ကိုနုပါကမမကရောက်မှု၍သာဒာဒေနာတင်တို့ဆရာငါးပါးသည်မိစီမှာပြိပရာအလေလံဖြစ်သောအကျင့်ကိုဘိသာမုဒ္ဒရာထိုးတွင်၏
သိရခဲ့ပြီလို့ဟောတော်မူပါတယ်ရောလွန်းတဲ့ကာမဒုက္ခအကျင့်နဲ့တင်းလွန်းတဲ့အတ္တကိလမထအကျင့်ဆိုတဲ့ဒီတစ်ဖက်ဆွန်းရောက်နေတဲ့အကျင့်မှလာမှနှစ်ခုကိုပဲ့ဆွန့်ပြီးတော့မလျော်လွန်းမလျော်လွန်းမတင်းလွန်းတဲ့အလယ်လမ်းအကျင့်ကိုငါဖျားသိလာပြီလို့ဆိုလိုပါတယ်အဲ့ဒါကိုခွန်ကြီးကအတူချုပ်ဆောင်မှုစီထားတယ်အစွန်းနှစ်သွဲလာမပဲအလယ်လမ်းမှဖြစ်ပေသည်အဲ့ဒါကိုဆိုင်ဆိုရမယ်အစွန်းနှစ်သွဲလာမပဲအလယ်လမ်းမှဖြစ်ပေသည်ဒုက္ခလေးကနေရောကကာမုံအာယုန်နဲ့ခံစားတဲ့အနေနဲ့စာရည်တော်ကြီးမှာစိုက်ပါမစိုးဘောလေအရင်လောကကြီးနဲ့ချမ်းသာအောင်လုပ်တဲ့ဥစ္စာကာမဒုက္ခလေးကနေရောခေါ်တယ်။ဒါတော့နေရာတွေကိုလုံးလုံးစွန့်ပြပြီးတော့ပယ်တာဆင်းရအောင်လုပ်တာရှိတယ်။အဲ့ဒါအဲ့ဒါတော့သမဇုကနေကနေရောအတ္တကိလေသာနေရောအတ္တကိလေသာနေရောမိမိကိုယ်ပင်မအောင်လို့အဲ့ဒီနှစ်ခုပယ်ပြီးတော့အလယ်လမ်းနဲ့ပေါ်တိုင်းပေါ်တိုင်းနဲ့ရှုနေရောပေါ်တိုင်းပေါ်တိုင်းနဲ့ရှုနေပေါ်ပြီးပြောက်ပေါ်ပြီးရောအသာတွေသိပြီးတော့ဝိပဿနာဉာဏ်နဲ့ဆင်းတက်ပြီးတော့အရာဖြစ်လာကြတာကိုအဲ့ဒါကိုပြန်ဟောနေတာကိုနားကောင်းပါလေအစွမ်းနဖက်လို့အောင်ကျင်းမုံဆိုပြတာလေးကြာအဲ့ဒါကဘယ်လိုလဲဆိုတော့အစင်းသာအနရတာအတွေ့ဆိုတဲ့ကာမအာယုငါးပါးတဲ့ကသီလသိက္ခာနဲ့မဆန့်ကျင်တဲ့အာယုများတရားကျင့်ရန်အထောက်ပံ့ဖြစ်တဲ့ဒီစီများကိုသုံးဆောင်နိုင်တဲ့ကာမအာယုငါးပါးတဲ့သီလသိက္ခာနဲ့ဆန့်ကျင်တဲ့အာယုရှုမှတ်ရတယ်ဘောရင်ဘောရင်တရားကျင့်ရင်အထောက်ပံ့ဖြစ်တဲ့ပစ္စည်းများအဲဒီသုံးဆောင်နေတဲ့အဲဒီလိုသုံးဆောင်နေတာကိုသုံးဆောင်တဲ့အတွက်ကိုယ်မပင်မမဲ့ချမ်းသာစွာတရားကျင့်သုံးနိုင်တဲ့ဒါကြောင့်အတ္တကိလေသာအဖို့ဆုံးမလွတ်တယ်အတ္တကိလေသာအဖို့ဆုံးမရောက်ဘူးလို့ဘောရင်ဘောရင်ရှုမှတ်သုံးဆောင်ခြင်းနဲ့ပစ္စည်းလေးပါးကိုသုံးဆောင်တဲ့အခါသစ္စာကနာညာဖြင့်ဆင်ញင်၍သုံးဆောင်ရတယ်သုံးမဟုတ်သမထဝိပဿနာဖြင့်ရှု၍သုံးဆောင်ရတယ်အဲ့ဒါမျိုးအကြောင်းအကျိုးသိတော့တာဆင်ញင်ပြီးသုံးဆောင်ရတာသုံးဆောင်သုံးလို့ရင်တော့ဒီသမထဝိပဿနာနဲ့ရှုပြီးတော့သုံးဆောင်အာယုငါးပါးကိုတွေ့ရတဲ့အခါလဲဝိပဿနာဖြင့်ရှု၍သိရတယ်အာယုငါးပါးဉာဏ်စီကဉာဏနာကကြာနှောင်းမဏ္ဍနာတရားရသက်ရကိုယ်တို့ကြည့်တယ်အဲဒီငါးပါးအဲဒီလိုသစ္စာခဏသမထဝိပဿနာတို့ဖြင့်ကျေးဇူးရှင်၏သုံးဆောင်တဲ့အတွေ့ခုနပြန်ပြီးတော့ခုနစတဲ့ဘိုင်းကြံထားတယ်ထားတယ်သုံးဆောင်ခြင်းနဲ့ပစ္စည်းလေးပါးကိုသုံးဆောင်တဲ့အခါသစ္စာကနာညာဖြင့်ဆင်ញင်၍သုံးဆောင်ရတယ်သုံးဆောင်တာလေးကိုသုံးဆောင်တာဒါလည်းပဲအပြည့်မဟုတ်သုံးမဟုတ်သမထဝိပဿနာဖြင့်ရှု၍သုံးဆောင်ရတယ်အပေါ်တိုင်းပေါ်တိုင်းနဲ့ရှုပြီးသုံးဆောင်အာယုံ၅ပါးကိုတွေ့ရတဲ့အခါလဲဝိပဿနာဖြင့်ရှု၍သိရတယ်ဘုရားမြင်ကြတဲ့နာနဲ့စာရင်တွေ့ကြည့်တယ်အဲဒီလောကိသေခဏသမထဝိပဿနာတို့ဖြင့်ရှုစဉ်ခြင်း၍သုံးဆောင်တဲ့အတွက်ကာမချမ်းသာကို
နှစ်သက်သားရာပြီးခံစားတဲ့ကာမဒုက္ခလိကအဖို့ဆုံးမှလည်းလွတ်တယ်ဒါကြောင့်ရှုမှနေကာမဒုက္ခကိုမြည်ပြီးတော့နေတာလေအဲ့ဒါလည်းလွတ်သွားတဲ့ဒါကြောင့်အဖို့ဆုံးနှစ်ပါးကိုမကမွေရဲ့အလယ်လမ်းခြင်းကိုငါသိလာပြီလို့သစ္စာဘုရားကမိန့်တော်မူတာပါပဲအဲ့နောက်ဆုံးသစ္စာကြီးဓမ္မစာဟောတာအဲ့ဒီကိဟောတာသစ္စာကြီးကိုအစံစားတဲ့ဒုက္ခကဘာဖြစ်တယ်များဖြစ်တယ်ဆိုတော့အဲ့ဒါမဟုတ်ဘူးဆိုပြီးအောင်ဘုရားဟောနာကောင်းပါသစ္စာကနာဖြင့်ဆင်ញင်တာသမထဝိပဿနာဖြင့်ရှုပြီးတာသမထဝိပဿနာဖြင့်ရှုပြီးတာမဂ္ဂင်၈ပါးလည်းကတတိသမာဓိပညာတွေပဲသစ္စာကနာဖြင့်ပင်တော်လောက်တဲ့ဥစ္စာဆင်းရဲလာရှိသမထဝိပဿနာနဲ့သုတိရသာပေါ်တိုင်းပေါ်တိုင်းရှုမှတ်ပြီးသိတတိသမာဓိပညာတွေတဲ့ဒါအဲ့ဒါဘာနဲ့တူကြလဲဆိုလို့ရှိရင်အစာမှားအစာကြီးကြီးကိုစားရနဲ့တူရဲ့စာမှားအစာကြီးကြီးကိုစားရနဲ့တူရဲ့အဖြာယောဂပြောက်ခါစားနလန်ထပုဂ္ဂိုလ်မှာမသိတော့တဲ့အစာတွေကိုချောင်ရတယ်မချောင်နိုင်လို့စားခြင်းအဲ့ဒီအစာကိုစားပြီးတဲ့အခါအစာမှားအစာကြီးသေးကိုစားရတယ်အဲ့ဒီလိုဆိုတော့အဖျားယောဂလည်းမတက်ဘူးကိုစားခြင်းသာစားရလို့အင်အားလည်းပြေပါတယ်အဲ့ဒါလိုပါပဲသစ္စာကနာဆင်းရဲတာရှုမှတ်တာဟာသုံးဆွဲတဲ့ပစ္စည်းအာယုံတို့နဲ့စပြီးခိလေသာမဖြစ်အောင်ကာကွယ်တားမြစ်လိုက်တာပါပဲအဲသစ္စာကနာဆင်းရဲတာရှုမှတ်တာရဲ့ဒီနေ့သူကပစ္စည်းအာယုံတို့နဲ့စပြီးတော့ခိလေသာမဖြစ်အောင်ကာကွယ်ရတာနည်းပါပဲအထူးအဖြင့်မြင်နိုင်ကြတိုင်းတွေ့တိုင်းဒီတိုင်းရှုမှတ်ပြီးအဖြစ်ပြနေသာဒုက္ခအနတ္တသဘောမှန်ကိုသိနေတဲ့ယောဂီမှာအဲ့ဒီမြင်ရတဲ့အာရုံစသည်မြင်စပြီးလောဘလည်းမဖြစ်နိုင်ဘူးဒေါသစသည်လည်းမဖြစ်နိုင်ဘူးပစ္စည်းလေးပါသုံးဆွဲတဲ့အခါလဲမြင်တာနာနာသတ္တိရာတွေ့ရှိတာကိုရှင်မပြီးပြနေတယ်အဲဒီပစ္စည်းနဲ့စပြီးကိလေသာမဖြစ်နိုင်ဘူးအဲဒါပေါ်တိုင်းမှာဒီပစ္စည်းစပြီးကိလေသာဖြစ်ဘူးအဲဒီတော့အလိုရှိတာလဲသုံးဆောင်ရလို့မပင်ပန်းမဆင်းရဲဘူးသုတိပြီးသုံးဆောင်လို့နှစ်သက်သာရမှုမဖြစ်တဲ့အတွက်ကာမဒုက္ခလိကလည်းမဖြစ်ဘူးအစွန်းနှစ်ဖက်မှာလွတ်တယ်ဒါကြောင့်ချုပ်သိပြီးသုံးဆောင်တာဟာအလယ်လမ်းအချင်းဖြစ်တယ်ဘောတိုင်းဘောတိုင်းချုပ်သိသုံးဆောင်အလယ်လမ်းချင်းပဲမသိတာကိုစသည်အစာမအစာကြီးသေးကိုစတာနဲ့တူတယ်မသိတာစပြီးတော့အစာမအစာကြီးသေးစာမရမှရဖြစ်မှာကိုအဲ့ဒါနဲ့တူပါတယ်ဒါကြောင့်ဒွါရ6ပါးကပေါ်လာတဲ့အာယံတွေကိုရှုမှတ်ပြီးအမှန်တမ်းသိတဲ့ဒီမိစိမာပြိပြာအရှင်လားရှင်ပညာမျက်စိပွင့်ခြင်းမှာစရည်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းအထိအကျိုးအာနိသင်များကိုရနိုင်တယ်အဲ့ဒီလိုရနိုင်ကြောင်းကိုဒီလိုဆက်ပြီးတော့မိန့်တော်မူပါရဲ့သဒ္ဒတိနာသင်တို့ဆရာငါဘုရားရှင်အဘိဓမ္မာဗုဒ္ဓထိုးရင်းရေးပြီးလာခဲ့တော့မင်းဒီမှာပြိပရာအလယ်လမ်းဖြစ်သွားခြင်းဒီသက္ကုကရဏီပညာမျက်စိကိုလည်းပြုတာဖြစ်စေတတ်ပေ၏ဉာဏကရဏီအသိဉာဏ်ကိုလည်းပြုတာဖြစ်စေတတ်ပေ၏အလယ်လမ်းခြင်းဆိုတဲ့နိုင်ရှင်ပါဟာလည်းရှင်ပါလည်းရန်ခြင်းလို့ဆိုတဲ့မင်းရှင်ပါသူ့ကိုခြင်းအဲ့ဒီခြင်းမခြင်းလို့ရှင်ဖြစ်ပွားစေရင်အဲ့ဒီခြင်းတဲ့ပုဂ္ဂိုလ်သာနာမှာ
မြာမျက်စိဖြစ်စေရပါれသတိဉာဏ်ကိုလည်းဖြစ်စေရပါれတဲ့တရားသုတဲ့ပုဂ္ဂိုလ်ကကိုယ်တိုင်ပြတာပဲရှိမှန်းရှိတဲ့သူဒီနေရာမှာအသိဉာဏ်ဆိုတာသတ္တဝဝေသနာလို့ဖွင့်ပြကြတဲ့အတွက်ပညာမျက်စိဆိုတာနဲ့အရတူပါれမျက်စိဖြင့်မြင်ရတာမြင်ရကလို့ရှင်းလင်းပြသစွာသိရတဲ့အတွေ့မျက်စိဖြင့်မြင်ရတယ်လို့ပဲရှင်းလင်းပြသစွာသိရတဲ့အတွေ့အသိဉာဏ်ကိုပင်မျက်စိလို့သင်စားပြီးတော့ဟောထားပါလေ။အဲဒီမှာမျက်စိတော့ပြောထားတာမျက်စိတော့မဟုတ်ဘူးလား။အသိဉာဏ်ကိုပဲပြောတာတဲ့ပါလိလေးရှိတယ်ဆက်ရှင်းပြပါရစေ။သင်္သာတိဟောထားတာပါပဲဒီပညာမျက်စိအသိဉာဏ်ကိုကာမချမ်းသာခံစားမှုဖြင့်မဖြစ်စေနိုင်ဘူး။အဲဒီပညာမျက်စိပညာကိုကာမချမ်းသာစက်သက်ခံစားရမှာဖြစ်ဘူး။ကိုယ်ပင်မအောင်ပြုမှုဖြင့်လည်းမဖြစ်နိုင်ဘူး။ကိုယ်ပင်မအောင်လုပ်ဝင်တယ်လည်းမဖြစ်ဘူး။မဲခင်7ပါးဆိုတဲ့ဒီအလယ်လမ်းအရှင်းဖြင့်သာဖြစ်စေနိုင်ရဲ့မဂ္ဂင်7ပါးဖြင့်ပါရမီသမာသင်္ကပ္ပစာဒီဘာသာစီရင်စီရင်ဖြစ်နေတဲ့မဂ္ဂင်တွေပေါ့လေအဲဒါဖြင့်ဆင်းရဲထားကြအဲဒီပညာမျက်စိလို့ခေါ်တဲ့အပညာဖြစ်ပုံဟာအရေးကြီးပါတယ်ဘုရားသဒ္ဒနာတော်မှာဝိပဿနာဘာဝနာတရားကိုအားထုတ်ကြတယ်ဆိုတာဒီမဂ္ဂင်7ပါးကို7ပါးရတာပဲမဂ္ဂင်7ပါးကိုဖြစ်ပွားစေတဲ့ဆိုရင်ယုတ်တရားနံတရားတွေကိုမျက်စိနဲ့မြင်သလိုပဲရှင်းလင်းပြသစွာသိရမြင်မယ်အဲဒီယုံနာတွေဤအသည့်အသည့်ဖြစ်ပေါ်လာပုံပြည့်တဲ့သဘောကိုလည်းတကယ်ဖြစ်ပြတဲ့အတိုင်းရှင်းလင်းတသသာသိရမြင်ရမယ်။ဘောရင်ဘောရင်မှန်ဖြစ်တာပဲပြတာသိတွေ့နေတာလဲ။အနိစ္စမမြဲဘူးဒုက္ခဆင်းရဲတွေပဲအနတ္တအတ္တကောင်မဟုတ်တဲ့အဆိုးမရတဲ့သဘောတရားတွေပဲဆိုတာကိုလည်းစာပြောဆရာစာပြောဆရာပြောမျှမဟုတ်ပဲကိုယ်ပိုင်ဉာဏ်ဖြင့်ပင်ရှင်းလင်းပြသစွာသိရမယ်။သာပြောဆရာပြောဆိုအကျိုးတွေလုံးဝသိနေ။ဘာပဲသာဖြစ်ဖြစ်တဲ့အနိစ္စဒုက္ခနဲ့သာသိနေစဉ်းစားအဲ့ဒါမျိုးမဟုတ်ဘူးတဲ့ကမှတ်တိုင်းမှာလည်းကိုယ်တိုင်တွေ့ပြီးကြည့်တာကိုပေါ်လာတဲ့ကြောက်တာပေါ်လာတဲ့ကြောက်တာအဲ့ဒါ။နောက်ဆုံးကြတော့ယုံနာသင်္ခါရဆင်းရဲဝိရမအကုန်ဆုံးငြိမ့်တဲ့နိဗ္ဗာန်သဘောကိုလည်းကိုကိုယ်တွေ့ဖြင့်ပင်ရှင်းလင်းပြသစွာသိရမြင်ရမယ်။ဘာသာညာသင်တဲ့သရသမာဓိညာအထူးအကောင်းတဲ့အခါမှာပေါ့လေ။အဲကြတာသင်ရဘူးလေညာအကုန်ချုပ်ငြိမ့်တဲ့နိဗ္ဗာန်နိဗ္ဗာန်ကြည့်ရဆိုသင်တွေကုန်ခုမရှိရဘူး။ဒီကျင်းနာနေပါလေဘာမှမရှိဘဲဉာဏ်နဲ့ခါလာငြိမ့်တာတွေအကုန်ကြည့်ရတာနိဗ္ဗာန်။အဲဒါဆိုနိဗ္ဗာန်သဘောကိုကိုယ်တွေ့ခြင်းဖြင့်ရှင်းလင်းတတ်သားစွာသိရမြင်မယ်အဲဒီလိုသိရလားမြင်လားဆိုတာစဉ်းစားစဉ်းမြင်ကြည့်ဖို့အရေးကြီးပါတယ်အဲရှင်းနေနဲ့ဒီနောက်လည်းခါရတဲ့ကုံလုံးကြီးနဲ့နေပါနောက်ဆုံးကြရင်သိရတယ်ဒီမှာသိရတာဆိုဒါတွေကိုစဉ်းစားထားဖို့သဘောပေါက်ဖို့လိုတယ်ဖြစ်ခိုက်ပြက်ခိုက်ယုံနာကိုမပြတ်ရှုပြီးသိရတဲ့ပฏิပ္ပံရှင်ကြီးပြန်ဝိပဿနာမဂ္ဂင်တရားကိုမပြတ်ပွားနေရတဲ့ယောဂီများမှာတော့ဒီပညာမျက်စိဖြစ်ပုံကိုယ်တိုင်တွေ့အသိဉာဏ်ဖြစ်လာပုံဟာအလုံးထင်ရှားပါလေ။အခုယောဂီသူ့ရဲ့ပုဂ္ဂိုလ်တွေတွေ့ဖို့ပထမစပြီးသူ့ဟာကယောဂီမှာကောင်းတယ်၊ပြင်တယ်၊ထိုင်တယ်၊ကြည့်တယ်၊မြင်တယ်၊ကြားတယ်၊စသည်ဖြင့်ရှုမှတ်နေပေမဲ့လို့သမာဓိကောင်းကောင်းမဖြစ်သေးခင်မှာတော့
ဘာမှသူချာကြမရသေးဘူးကျุမာလို့35ရက်စရကြာတဲ့ခါကျတော့ညာကောင်းတဲ့ပုဂ္ဂိုလ်တွေက3ရက်လောက်ပါပဲဘုန်းကြီးပထမစပြီးကျွန်တော်တရားစတော့အားထုတ်တဲ့ပုဂ္ဂိုလ်ဆုံးတော့ဘုန်းကြီးအကိုရဲ့ညီရဲ့သူကတော့ရှင်မြတ်တော်ကပါရပါလေတော့မင်းအဲဒီ3မှာ3ရက်အတွင်းမှာသာဥရိယပြရားဟိုရောက်သာအကြောင်းလေးနဲ့ဒီကြီးဖတ်တဲ့သူသူတွေ့တာတော့ဘောအောင်ရကောင်းတာလို့အဲ့ဒါလည်းပဲဆိုဒီမှာလို့35ရက်စပြီးမှကြာတဲ့အခါကျတော့35ရက်စပြီးမှမစပြီးဒီမှာလို့35ရက်စပြီးကြာတဲ့အခါကျတော့စိတ်ကြည်မှုသမာဓိကကောင်းလာတယ်တရက်နည်းအတွင်းကောင်းလာတယ်ရှိရရှိတာဒါမှလည်းအခုဘုန်းကြီးကအားချော့ပြီးတော့3ရက်34ရက်5ရက်စသည်မှာအဲ့ဒါကြီးတွေ့တယ်စိတ်ကြည်ကြည်မှုသမာဓိကကောင်းလာတယ်သမာဓိကောင်းလာတယ်တခြားတစ်ပါးအာယုံများစီကိုစိတ်ကမသွားသလောက်ပဲရှိနေတယ်ဘယ်မှစိတ်မသွားဘဲမကောင်းဘူးသူပြရမည်ဖြစ်ခိုင်ဖြစ်ခိုင်ယုံနာပေါ်မှာကကလည်းရဲ့ကလည်းရဲ့ပြီးပြီနေရဲ့ရှိရရှိရမှာအပြီးအရိကပြီးပြီနေအဲ့ဒီအခါမတ္တိယရဲ့ယုတ်ကတစ္ချာမတ္တိယရဲ့စိတ်နာကတစ္ချာကိုကြရပြီးသင်ကြတယ်ပေါ်တိုင်းပေါ်တိုင်းဖောင်းနေဆိုဖောင်းလာတဲ့တစ္ချာမတ္တိယရဲ့ဆရာအဲ့ဒီလိုပဲရှင်မခါသဆိုရင်ဆရာများညွှန်ကြားပြီးအတိုင်းဖောင်းနေပိန်နေစသည်ဖြင့်ရှင်မနေပြီမယ်လို့ပေါင်းယုံနဲ့မသီရာပြင်ယုံနဲ့မသီရာကိုခွဲရပြီးမသိသေးဘူးသာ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 မှာအဲ့ဒီလိုမသိသေးဘူးပေါင်းနာနဲ့မသီရာပြင်နာနဲ့မသီရာကိုတယောက်တည်းအနေနဲ့ကသိနေတယ်ပုဂ္ဂိုလ်ဆိုသိနေတယ်သမာဓိအားကောင်းလာတဲ့အခါကျတော့မာမတ်တည်ရတဲ့ယုံနဲ့မတ်တည်ရဲ့စိတ်နာသူ့လိုလိုပင်ကွဲလာတယ်။ဖောင်းနေစဉ်ဖောင်းလာတာကြက်မတ်တည်ရကြက်ပင်းနေလို့ပင်းလာကြမတ်ကြက်ကြက်။ဆင်းရတယ်ဒီလိုကြီးတဲ့ပါပဲ။လက်ကလေးပါလေလှုပ်ရင်လှုပ်တယ်ဒီလောက်တွေပါလေလဲကျွားတယ်လှမ်းတယ်ချတယ်လားနော်။မှားတယ်အရင်ကကြက်မတ်တည်ရတဲ့ကြက်တွေကွဲလာမှားတိုင်းမှားတိုင်းသိရတဲ့ယုတ်ကတခြားပဲ။သိရတဲ့ယုတ်ကတခြားဒီနာငါတကြဖွဲပြပြီးသင်ပေါ်နေတယ်ပြောလို့တောင်းမဖြစ်ဘူးဒါကလည်းခုအတူတူပဲဆိုပြီးတော့ပြောလို့တောင်းမဖြစ်ဘူးအဲနာယုတ်ပိုင်းချကြည့်နာမတော်ကိုပြရမယ်သူကပြောတယ်အဲဒီခါဒီကိုယ်ထဲမှာဒီယုတ်နဲ့ဒီနာဒီနှမျိုးရှိတာပဲအသက်ရှင်နေတဲ့အကောင်ရဲ့လို့မရှိဘူးယုံနဲ့နာနှစ်ပါးအပေါင်းညတာရှိတယ်လို့သဘောပေါက်သိမြင်တဲ့ဉာဏ်ဖြစ်လာတယ်။အဲဒီလိုသိတာကလည်းတွေးဆပြီးသိတာမျိုးမဟုတ်ဘူး။လက်ဝါးပေါ်မှာတင်ပြီးရှိလို့မြင်ရတာလိုရင်ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားသိမြင်ရတာပဲ။အဲတကယ်ဒီပုဂ္ဂိုလ်လက်ဝါးပေါ်မှာသိတာတွေ့ရတယ်လို့ကျူရင်းရှင်သူကသူတွေ့တယ်ပြောတာပါအဲဒီလိုသိမြင်ရတာကိုပညာမျက်စိဖြစ်ပေါ်လာတယ်လို့ဆိုရတယ်အပညာဖြစ်ပေါ်လာတယ်ဆိုတာလဲအဲ့ဒါကိုပြောတာလဲအပညာဖြစ်ကိုအဲဒီကနောက်သမာဓိဉာဏ်သင်တို့တက်ပြီးအားကောင်းလာတဲ့အခါမှာမျက်စိရှိလို့မြင်တယ်မြင်ရအဆင်ရှိလို့မြင်တယ်နာရှိလို့ကြားရဲကြားစရာတန်ရှိလို့ကြားရဲကိုင်းရင်နဲ့စိတ်ရှိလို့ကိုင်းရဲဆန့်ရင်နဲ့စိတ်ရှိလို့ဆန့်တယ်လှုပ်ရင်နဲ့စိတ်ရှိလို့လှုပ်တယ်အမှန်တိုင်းမသိလို့အဝိဇ္ဇာရှိလို့နှစ်သက်လိုခြင်းနဲ့နှစ်သက်လိုခြင်းလို့ဆဲလန်းတယ်ဆဲလန်းလို့ပြုလုပ်တယ်ပြုလုပ်လို့
ကောင်းရောမကောင်းရောဖြစ်ပေါ်ရတဲ့စသည်ဖြင့်သဘောပေါက်ပြီးသိမြင်လာတဲ့အသိဝင်ပြောတာမတိုင်းမတိုင်းဟာအစင်းစီလို့မြင်တယ်နားစီလို့ကြားတယ်စသည်ဖြင့်သူကြောင်းနဲ့သူကြိုးလို့အဲဒီအကုန်လုံးသိပုံအဲဒီပညာကြီးအဲဒီကနောင်သမာဓိဉာဏ်တစ်ရှင်းတို့တဲ့အားကောင်းလာတဲ့အခါမှာမတ်သိရတဲ့အာယုံရောမတ်သိမှုရောအသည့်အသည့်ဖြစ်ဖြစ်ပြီးကြောက်ကြောက်သွားတာကိုမျက်စိနဲ့မြင်ရသလိုပဲရှင်းရှင်းလင်းလင်းပြတ်ပြတ်သားသားသိရတယ်အဲဒီတော့အိဋ္ဌမမြဲဘူးဆိုတာကိုလည်းရှင်းရှင်းလင်းလင်းကိုယ်တိုင်တွေ့ပြရတဲ့ဒုက္ခဆင်းရဲတွေမကောင်းတာတွေကြီးပဲအနတ္တအတ္တရောမဟုတ်ဘူးအစိုးမရတဲ့သဘောတရားများပဲဆိုတာတွေကိုလည်းရှင်းရှင်းလင်းလင်းကိုယ်တိုင်တွေ့ပြရတယ်အဲဒီနေသာဒုက္ခအနတ္တပညာတွေရှင်းတာပြည့်စုံတဲ့အခါမှာယုံနံသင်္ခါရဆင်းရဲခါသိင်ကိုငြိမ့်တဲ့နိဗ္ဗာန်ကိုလည်းအရိယမညာဖြင့်ဆက်ရောက်ပြီးတွေ့ရသိမြင်ရတယ်။အဲဒီလိုသိမြင်တာတွေဟာထူးခြားတဲ့ပညာမျက်စိတွေပဲ။ထူးခြားတဲ့အသိဉာဏ်တွေပဲ။ပညာမျက်စိဆိုရင်မျက်စိကသိတာမဟုတ်ပါဘူး။ရှုမှတ်ပြီးသိတာပါ။ဒါကြောင့်သတိဉာဏ်ဒေသနာတော်နဲ့ညီဖြစ်စေဖြစ်စေရုံနာကိုမပြတ်ချူမာပြီးပြည်ပြည်နေတဲ့ယောဂီမှာသက္ခုကရဏီညာနာကရဏီဆိုရက်ဒီရေသနာတော်အရချူမာပြီးပွားစေရတဲ့မဂ္ဂင်7ပါးအကျဉ်းလန်းကဉာဏ်မျက်စိကိုပွားစေရဲ့အသိဉာဏ်ကိုဖြစ်စေရဲ့ဆိုတာကိုယ်တိုင်တွေအားဖြင့်သင်ကြားနေပါတယ်အဘိဓမ္မာဆရာဉာဏ်ငါများကပြတ်ထားတဲ့အတိုင်းရမပြီးဆင်းရဲနေရုံများဖြင့်ဒီလိုထူးခြားတဲ့အပြည့်အမြင်ဖြစ်ပါမလားမူလကကျက်မှထားပြီးမူလကကျက်မှထားပြီးချက်ထူးခြားတဲ့အပြည့်အမြင်ဖြစ်ပါမလားမူလကကျက်မှထားပြီးမူလကကျက်မှထားပြီးချက်ထူးခြားတဲ့အပြည့်အမြင်ဖြစ်ပါမလားမစင်းတာမစင်းရင်ပဲပြစ်ထားရင်ကျက်မှပြီးအဲကျက်မှပြီးသားတွေတောင်းမိတ်ရရောမသွားပြီဘူးလားအဲ့ဒါပါပဲကြောရှိမှပဲစင်းတယ်ဇာနဲ့မှတ်သားစင်ရုံနဲ့ကတော့အဲ့ဒါကြီးကိုယ်ပဲမသိဘုံမျိုးရှင်းပြတာအဲ့ဒါဘာကြောင့်လဲဆိုရင်ကိုယ်တိုင်တွေ့ပြီးသိတယ်ညာသည်မဟုတ်ပဲကျက်မှထားတဲ့ညာသည်မြဖြစ်လို့ပဲကျမသားညီမဖြစ်လို့ပဲဆိုတာသင်ကြားနေပါလေကိုယ်တိုင်တွေ့ပြီးအောင်အားထုတ်ရင်တော့ရှိရှိကာလတဲ့နောက်နောက်ကာလမှာထူးခြားတဲ့အသိဉာဏ်ဖြစ်စမြဲပါပဲဒါကြောင့်ဒီချိန်ကအရှင်အာနန္ဒာဘိက္ခုနီကျောင်းလိုက်တော့ပြောတယ်အဲ့ဒီအခါဘိက္ခုနီတို့ကအရှင်အနန္ဒာဘုရားဘုရားအနန္ဒာဘုရားဤကျောင်းတိုင်းမှာညာစွာသောဘိက္ခုနီတို့ဟာယုဒမီရနေပါလေလေးပါးသောသတိပဋ္ဌာန်တို့၌ကောင်းစွာတည်သောစိတ်ရှိကုန်လျက်နေကြတယ်ဒီကာလမှနောက်ကာလ၌မြင့်မြတ်ထွေးကြတော့အသိဉာဏ်ကိုသိကြတွေးကြပါလိမ့်ဗျာလို့အရှင်အာနန္ဒာအားလျှောက်ကြတယ်ဆရာနန္ဒာကဒီလိုသိစမြဲတွေ့စမြဲပါပဲဒီလိုသိစမြဲတွေ့စမြဲပါပဲလို့ပြောခဲ့ပြီးနောက်အဲ့ဒီအကြောင်းကိုမြတ်စွာဘုရားအားပြောထားတယ်အဲ့ဒီကမြတ်စွာဘုရားကဧဝမေတ္တအာနန္ဒဧဝမေတ္တအာနန္ဒယောဟိကောစီအာနန္ဒဘိက္ခုဝါဘိက္ခုနီဝါသုသုသတိသာနေသူသုဗ္ဗတိသာစိတ်တော်ဝိရရတိသတေတံပါတိကံဥလာရံ
ဟုတ်ဝေနာပရံဝိဇေတံသင်္ဇာနိတတိတိလို့မိန်တော်မူပါလေကဘုရားအရှင်နာကမေးလို့ဘုရားကဖြေကြတာဟိုအမျိုးသမီးတွေပြောလိုက်တာပါပဲသိက္ခာတွေပြောအာနန္ဒအာနန္ဒဧဝမေတံသောတိဘုံတွေ့ဘုံဟာဤတိုင်းမြန်မာမေဤအာနန္ဒအာနန္ဒဧဝမေတံသောတိဘုံတွေ့ဘုံဟာဤတိုင်းမြန်မာမေဤအာနန္ဒအာနန္ဒယောဤကောစီအမှမရှိသဘာဝသောဘိက္ခုဝါအမျိုးသားယဟဖြစ်စေဘိက္ခုနီဝါအမျိုးသမီးယဟဖြစ်စေသတ္တုသတိကံ၏သူ၄ပါးသောသတိကံတို့၌သုပ္ပရိစ္ဆာစိတ်တော်ကောသောတည်သောစိတ်ရှိဖြစ်၍ဝိရတိဉ္စညာအဘောရံဘောရံကျူမန်နေသောသတ္တသောအမျိုးသားအမျိုးသမီးယဟဟုတ်ဝေနာရှိကာလမှာဝါရှိကာလအထုတေအပရံနောက်ကာလ၌ဖြစ်သောကုလာရံဝိရေတံကြီးကျယ်မြင့်မြတ်သောအထုကိုသင်္သာနိတတိတိသိလိမ့်မည်တွေ့လိမ့်မည်ဟူသောဧတံဤအကျိုးကိုပါဠိရှင်ခံမောချရမည်ဟုကြင်ကြရပေ၏အစပြာရှင်းပြပါအဲ့ဒီမှာသိကြသောသီးဘုသာဂရာကဒီလိုရှင်းပြထားတယ်အဲ့ဒီပါဠိကိုသာဂရာကဖွင့်ပြပါတယ်နော်ဥလာရံပုဂ္ဂေနာပရံဝိသေသံသူဒီကအဲဒီပါဠိအရှိကာလအထုတဲ့နောက်ကာလ၌ဖြစ်ပါကြီးကျယ်မြင့်မြတ်သောအထုကိုဟုဆိုလိုသည်ထိုအထုတို့လည်းမဟာဘုရုပ်တို့ကိုသိသိချင်းပိုင်းခြား၍မဟာဘုရုပ်တို့ကိုသိသိချင်းပိုင်းခြား၍ရှုသိချင်းရှိကာလရှိကာလအထူးပဲမဟာဘုရုပ်တို့ကိုသိသိချင်းပိုင်းခြား၍သိနိုင်ခြင်းသည်ရှိကာလအထူးပဲဥပါဒာယုတ်တို့ကိုသိသိချင်းပိုင်းခြား၍သိခြင်းသည်နောက်ကာလ၌အထူးမြည်ထို့သူရင်ရုပ်အားလုံးကိုသိသိချင်းပိုင်းခြား၍ရှုသိခြင်းသည်ရှိကာလကအထူးဝေရီနာမ်ကိုသိသိချင်းပိုင်းခြား၍ရှုသိခြင်းသည်နောက်ကာလအထူးမြည်ယုံနာနှစ်ပါးကိုသိသိချင်းပိုင်းခြား၍သူသည်ခြင်းသည်ရှေးကာလအထုဝေသည်အကြောင်းကိုသိသိခြင်းပိုင်းခြား၍သိခြင်းသည်နောက်ကာလအထုမြည်အကြောင်းနှင့်တကားအကျိုးနာယုတ်ကိုမြင်ခြင်းသည်ရှေးကာလအထုဝေသည်လက္ခဏာ၃ပါးကိုသိခြင်းသည်နောက်ကာလအထုမြည်ဒီနည်းဖြင့်ရှေးကာလအထုရဲ့နောက်ကာလ၌ဖြစ်သောကြီးကျယ်မြင့်မြတ်သောအထုကိုသိ၏ဤဒီကအနက်ပေရီရဲ့အရာပါဠိတော်ကိုအထုတော်ကရှင်းပြီးတော့ပြတယ်အဲ့ဒါဟာဘုဝေနိဝါသတဲ့နောက်ကာလ၌မြင့်မြတ်သောအထူးကိုသိပုံပါပဲတတိပ္ပံဒေသနာတော်အရကာယ ानु ပသနာကိုဖြစ်ပွားစေခြင်းကိစ္ဆန္တဝါကိစ္ဆမိတိပသနာတိစသည်ဖြင့်ဟောထားသည့်အတိုင်းသွားစေရက်စေထိုင်စေလျောင်းစေရုပ်ကိုယ်စေဆံစေရုပ်လို့ရှားပြုရင်လေရုပ်တွေကိုစပြီးရှုရတယ်အဲ့ဒါတွန်းကံတောင်တင်းလို့ရှားတဲ့ဝါယောဂုကရုပ်ကိုစပြီးရှုရတာပဲအဲ့ဒီဝ
ဘုဒ္ဓရုပ်တွေကိုပိုင်ပိုင်နိုင်နိုင်သိပြီးမှမျက်စိအစင်းနာအတန်စားသောဥပါဒာရုပ်တို့ကိုမြင်တရားမြင်တယ်ကြားတယ်စသည်ဖြင့်သုတိပြီးသိနိုင်တယ်အဲဒီလိုရုပ်တွေကိုသုတိပြီးမှနာတွေကိုသုတိနိုင်တယ်အဲဒီလိုအစင်ဖြင့်သုတိခြင်းအထူးဖြစ်ပုံတွေကိုကြရတာပါပဲအဘိဓမ္မာဆရာကျမ်းဂန်တွေမှာပြထားတဲ့အတိုင်းသုခွဲပုံကိုကျက်မှာဒီရှုမယ်ဆိုရင်တော့ဘူရယုကစပြီးမရှုပဲဥပါဒာယုကစပြီးရှင်းတယ်ရှင်းနိုင်တာပဲယုကစပြီးမရှုပဲနာမ်စပြီးရှင်းတယ်ရှင်းနိုင်တာပဲယုံနာကိုမရှုတော့ပဲအရိစ္ဆသမုပ္ပါဒ်ဤဖြင့်အကြောင်းကျိုးစပြီးရှုရင်လည်းရှင်းနိုင်တာပဲအဖြစ်အပျက်ကစပြီးရှင်ရင်လည်းရှင်းနိုင်တာပဲအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးစပြီးတင်၍လဲရှင်းနိုင်တာပဲဒါကြောင့်အချို့ကနာမရူပပရိစ္ဆေညာမစပြီးရှင်းတာကနှေးတယ်ဥရိယဝိညာဉ်သင်္ခါညာကစပြီးရှင်းတာကညာတယ်နှေးရဲ့ရှင်ဤကိုမကြိုက်ဘူးညာတဲ့ရှင်ဤကိုကြိုက်တယ်လို့တော့ပြောရကြသေးတယ်အရှုကသူကအစဉ်အကြည့်ရုပ်ုံဖြစ်ဖို့ပေါ်ပြဒါပေမဲ့အဲ့ဒီလိုယုံနာတွေသေုပ်သဘောတွေကိုကျက်မှထားဝူးသည့်အတိုင်းအလိုရှိရာမှစသည်ရှုတာကတော့ထူးခြားတဲ့ဝိပဿနာဉာဏ်အဖြစ်မဖြစ်ဘူးတော့သေတော့စိတ်နဲ့ခွဲထားတာပေါ့ရှင်းရှင်းကာလတဲ့နောက်နောက်ကာလ၌ထူးခြားတဲ့အသိဉာဏ်ဖြစ်ပေါ်လာတာကိုသိရတယ်ဆိုတော့ဒေသနာတော်နဲ့ညီဖြစ်ပုံကိုလည်းမတွေ့ရဘူးတဲ့စိတ်ကူးစနာကြီးဖြစ်ပုံကိုလည်းမတွေ့ရဘူးအဲဒါကမှကျက်မှတ်ထားပြီးစာကိုအဖမ်းပန်းရုပ်ဖမ်းပန်းရုပ်ပြန်နေရင်အဲဒီစာကြည်ကြည်ညံ့ညံ့ဖြစ်တယ်လို့ပဲမိမိတို့ကျက်မှတ်ထားဘူးတဲ့အတိုင်းယုံနာသယုတ်သဘောတွေရေယုံမြရှိတာပါပဲမဖြစ်ဘူးတဲ့မသိဘူးမဖြစ်ဘူးတဲ့အတိဒုညာမဖြစ်ဘူးတဲ့အတိဒုညာတို့မဖြစ်ဘူးတဲ့အတိဒုညာတို့ဖြစ်တာကိုတော့မတွေ့ရဘူးသင်္ကြန်လို့ဒီလိုသတိဉာဏ်ကြီးရတာမလို့အဲဒီလိုဉာဏ်လို့တော့မဟုတ်ပါဘူးဆိုတော့ဒါကြောင့်သင်္ကြန်တဲ့ကမ္မထာဌာနကြီးတခုမှသုဒ္ဓမြတ်ညာဖြင့်ကျက်မှတ်ပြီးတော့ဝိပဿနာဉာဏ်စဉ်တွေအစဉ်တိုင်းတက်တက်ပြီးဝါးများကြတဲ့ဒါပေမဲ့သင်္ကာရုပ္ပခာဉာဏ်ကိုဝါပြီးတဲ့ခါကျမှအနုလောမဘုဇ္ဇဂုမက်ဖို့ဉာဏ်တွေကိုအဲ့ဒီနည်းဖြင့်တက်ပြီးပွားလို့မဖြစ်တာနဲ့အစမှတပတ်ပြန်ပြီးပွားများရတယ်လို့စဉ်စကားကြားဘူးတဲ့အဲ့ဒီကဆရာစာနဲ့ဘုရင်ညူပြီးတော့ဒီကုသနာရင်ဖြစ်လို့ပြန်ပြီးတော့ရှုံရှုရတယ်ဆိုတာလေးကိုအဲ့ဒါကြားဘူးတယ်လို့ပြန်ပြောတယ်လို့ဒါကြတာရရှိရင်တော့သဘာဝတဲ့ပုဂ္ဂိုလ်ကအတိတ်ပဲပြည်ချင်ပါလိမ့်မယ်။ဒါကြောင့်သင်ရှားတဲ့ကမ္မဋ္ဌာန်းဌာနကြီးတခုမှာသုဒ္ဓမြတ်ဉာဏ်ဖြင့်ကျက်မှတ်ပြီးတော့ဝိပဿနာဉာဏ်စဉ်တွေအစဉ်တိုင်းတက်တက်ပြီးပွားများကြတယ်။ဒါပေမဲ့သင်္ခါရိသိက္ခာဉာဏ်ကိုပွားပြီးတဲ့အခါမှာအခါကျမှသင်္ခါရိသိက္ခာဉာဏ်ကိုပွားပြီးတဲ့အခါကျမှနုလောမကုတ္တုမေဟိုညာညာတွေကိုအဲ့ဒီနည်းဖြင့်တက်ပြီးပွားလို့မဖြစ်တာနဲ့အဲနောက်ကျတက်ပြီးပွားလို့ကိုမဖြစ်ဘူးဘယ်ဖြစ်တာနဲ့အစမှတစ်ပါးပြန်ပြီးပွားများကြရတယ်လို့အစဉ်စကားကြားဥပါရဲအဲ့ဒါဟာဝိပဿနာညာတို့တရားတွေကို
ကိုတက်ခြင်းတိုင်းတက်လို့မဖြစ်ဘူးဆိုရမှာသာရကပဲသတိပဋ္ဌာန်ဒေသနာတော်နဲ့အညီရှုသိပြီးတော့မဲစီမပရိဒါခေါ်တဲ့မဂ္ဂင်၈ပါးတကယ်ဖြစ်ပွားလာရင်တော့သက္ခုကရဏိညာနာကရဏီလို့ဟောထားတဲ့ဒီဓမ္မစကြာဒေသနာတော်နဲ့အညီရှိရှိကာလတဲ့နောက်နောက်ကာလမှာထူးခြားတဲ့ပညာတွေဖြစ်ပေါ်လာမှာအိကံမလွဲပါဘူး။နောက်ပြီးတော့ဒီအလေလားအကျင့်ဟာဥပသမယသံဝရတိကိရိသာဉာဏ်ရောလုံးကလည်းဖြစ်ပါလေတဲ့။မဂ္ဂင်၈ပါးကိုဖြစ်ပွားစေတဲ့သုဝိသနာမှာမဲစီမပရိရာလို့ခေါ်တဲ့အဲဒီမဂ္ဂင်တရားတွေကသီရိသာကိုလည်းနေစေတတ်ပါလေ။အဲဒီဝိပဿနာမဂ္ဂင်တွေကတရင်္ဂအားဖြင့်ငြိမ့်စေတယ်။အရိယာမဂ္ဂင်တွေကအကြီးအပြတ်ငြိမ့်စေတယ်။အဲဒါနည်းနည်းကြောင့်နားမလည်ပဲဖြစ်နေ။နောက်ပြီးတော့ဒီအလယ်လားခြင်းဟာဥပသမယသံဝရတိပြိဿာငြိမ့်ရအလုံးငါလည်းဖြစ်ပါတယ်။ဒါအမှန်တည်းဟောတာလည်းဒီမဲစီမပရိဒါခေါ်တဲ့မဂ္ဂင်၈ပါးတကယ်၈ပွားလာရင်တော့သက္ခုကရဏိညာနာကရဏီလို့ဟောထားတဲ့ဒီဓမ္မစကြာဒေသနာတော်နဲ့အညီရှိရှိကာလတဲ့နောက်နောက်ကာလမှာထူးခြားတဲ့ပညာတွေဖြစ်ပေါ်လာမှာအိကံမလွဲပါဘူး။နောက်ပြီးတော့ဒီအလေလားအကျင့်ဟာဥပသမယသံဝရတိကိရိသာဉာဏ်ရောလုံးကလည်းဖြစ်ပါတယ်တဲ့မဂ္ဂင်၈ပါးကိုဖြစ်ပွားစေတဲ့သုဝိသနာမှာမဲစီမပရိရာလို့ခေါ်တဲ့အဲဒီမဂ္ဂင်တရားတွေကကိရိသာကိုလည်းနေစေတတ်ပါတယ်အဲဒီဝိပဿနာမဂ္ဂင်တွေကတရင်္ဂအားဖြင့်နေစေတယ်အရိယာမဂ္ဂင်တွေကအကြီးအပြတ်ငြိမ့်စေတယ်။အဲနင်းဖောက်ကြောင့်နားမလည်ပဲဖြစ်။နောက်ပြီးတော့ဒီအလယ်လားအကျင့်ဟာဥပသမယသံဝရတိကိရိသာဉာဏ်ရောအလုံးငါလည်းဖြစ်ပါတယ်။ဒါအမှန်တည်းဟောတာလည်းပြည်။မဂ္ဂင်၈ပါးကိုဖြစ်ပွားစေတဲ့သူဤဌာနမှာရှုမှတ်ပြီးမဂ္ဂင်၈ပါးဖြစ်တယ်။မဂ္ဂင်မှာပရိဒါအလုံးခေါ်တဲ့အဲဒီမဂ္ဂင်တရားတွေကသီရိသာကိုလည်းငြိမ့်စေတတ်ပါတယ်။ဝိပဿနာမဂ္ဂင်တွေကသတင်းကအားဖြင့်ငြိမ့်စေတယ်။ဝိပဿနာမဂ္ဂင်တွေကတော့ဝိပဿနာသိရခြင်းငြိမ့်စေတယ်။အရိယာမဂ္ဂင်တွေကအပြည့်အပြည့်ငြိမ့်စေတယ်။